အားလုံးပဲမင်္ဂလာပါရှင် Flash Video Channel မှာပြန်လည်ကြိုဆိုလိုက်ပါရရှင်။ကဲ Season 5ရဲ့အပိုင်း၄ကိုကြည့်လိုက်ကြရအောင်။ဒီဇဝင်ကရဲ့အစမှာတော့ Sara ကပုံဆွဲနေတဲ့သူသားစီကိုတွားနေပါဗျ။ Mike ကဒယန်ရနေတဲ့ Greek Hero တယောက်ရဲ့ပုံကိုဆွဲနေပါဗျ။ဒီအခါမှာတော့ Scoffy ကိုစေကူဖို့ Greek နိုင်ငံကိုခေါ်သွားကြတော့မှာပါ။ဒါပေမဲ့ Barus ကဖွံ့ဖြိုးပြီးနိုင်ငံရောက်ရင်သူ့ညီ Scoffy ကိုအကြမ်းဖက်သမား Cannibalotis လို့ထင်ပြီးတော့ဖမ်းသွားမှာကိုစိုးရိမ်နေပါတယ်။ Web က Scoffy ကိုကယ်ဖို့ဒီတနည်းပဲရှိတယ်လို့ပြောလိုက်ပါတယ်။ဒီတစ်ခါမှာတော့ New York မြို့မှာစကားပြောနေတဲ့ Sara နဲ့ Jacob တို့ကိုတွေ့ရမှာပါ။ Jacob က Sara ကိုအိမ်အပြင်မှာအနားယူဖို့ခေါ်နေပါတယ်။ဒါပေမဲ့ Sara စီကိုဖုန်းတစ်ခုဝင်လာတဲ့အခါသူမကလိုက်လာခဲ့မယ်လို့ပြောလိုက်ပါတယ်။တကယ်တော့ဖုန်းခေါ်နေတဲ့သူကဘာရိုစ်ဖြစ်ပြီးတော့စကော့ဖီနဲ့အတူရှိနေတယ်လို့ပြောပြနေတာပါအခုတော့စကော့ဖီဟာအဆိပ်မိလို့အေးပေါ်ဖြစ်နေပါပြီတဲ့ဆာရာကစကော့ဖီဟာဘီသွေးလူရှင်ကိုလိုအပ်နေတာလို့ပြောပြလိုက်ပါတယ်သူ့လိုသွေးမျိုးစားဟာကမ္ဘာပေါ်မှာတိတ်ရာခိုင်နှုန်းလောက်ပဲရှိတာပါတဲ့အဲ့ဒါကြောင့်သူမကိုယ်တိုင်စကော့ဖီကိုသွေးသွားလူတော့မှာပါဂျေကော့ဟာသူစကားပြောနေတာကိုနားထောင်နေပြီးတော့ဘာတွေဖြစ်နေတာလဲလို့ဆာရာကိုမေးလိုက်ပါတယ်ဆာရာကဖုန်းကိုချပြီးတော့စကော့ဖီကိုပြန်ရှာတွေ့ပြီလို့ပြောပြလိုက်ပါတယ်ပြီးတော့ဂရိကိုသွားဖို့ခွင့်တောင်းလိုက်ပါတယ်ဆော့ဆာချင်းမှာတော့ဂျေကော့ဟာသဘောမတူပေမဲ့ဆာရာကသူ့အကိုကြီးကိုစကော့ဖီလိုနေတယ်လို့ပြောရင်းနဲ့တောင်းပန်လိုက်ပါတယ်အဲ့ဒီနောက်မှာတော့ဆာရာကိုတောင်းခွင့်ပေးလိုက်ပါတော့တယ်ဒီအခါမှာတော့ Scoffy, Barros နဲ့ Web 2ဟာ Greek ကိုထွက်မဲ့လေဘော်ကိုရောက်နေကြပါပြီ Jack ကတော့ဒီမှာနေခဲ့ဖို့ဆုံးဖြတ်လိုက်ပါတယ်အကြောင်းကတော့သူ့ဘဝတစ်လျှောက်လုံးမှာတာနိုင်တွေချာမှာနေခဲ့ရလို့တာမန်ဘဝမှာလွတ်လွတ်လပ်လပ်နေချင်လို့ပါတဲ့အဲ့ဒါကြောင့်သူတို့လမ်းခွဲနှုတ်ဆက်လိုက်ကြပါတယ်ဘာရိုစတိုအဖွဲ့ Greece ကိုရောက်ပြီးသိမ့်မချခင်မှာဆာရာကနယူးယောက်ကနေခီးရှူထွက်ပြီးတော့ရောက်လာပါတယ်ဒီခါမှာတော့ဆာရာရဲ့သားမိုက်ကဟယ်လီကော်ပတာနဲ့စော်ကစားနေပါတယ်ဖြစ်ချင်တော့သူ့ရဲ့လေယာဉ်ဟာတပ်ပင်ပေါ်မှာညက်သွားပါတယ်မိုက်ကကစားစရာကိုပြေးကောက်လိုက်ပါတယ်ဒါပေမဲ့သူ့ရဲ့ဟယ်လီကော်ပတာပြုတ်ကျသွားတဲ့နေရာကိုသွားနေတော့မှရုတ်တရက်လုံးတစ်ယောက်ဟာသူ့အရုပ်ကိုဆွဲယူပြီးတော့မိုက်ကိုပြန်ပြီးဆွဲသွားပါတယ်ကဲဂရိစ်နိုင်ငံကတဲခုံခန်းကိုရောက်လာတဲ့ဆာရာကနာကျင်လို့လဲလျောင်းနေတဲ့စကော့ဖီစီချက်ချင်းသွားလိုက်ပါတယ်ဆာရာကစကော့ဖီကိုကုပေးဖို့သူမကိုယ်တိုင်သွေးလူပေးနေပါတယ်ဆာရာကစကော့ဖီကိုကုသပေးနေတော့မှဝေကဘာရိုစ်ကိုနားချနေပြီးတော့ဂရိစ်ကနေထွက်မဲ့နီးကိုအရက်တောင်ရဲနဲ့စဉ်းစားချမယ်လို့ပြောလိုက်ပါတယ်သူတို့တို့အကုန်လန်ခီးကနေထွက်ဖို့ကမဖြစ်နိုင်ပါဘူးတဲ့ဘာရိုစ်ကသမောစီပြီးတော့အတလန်တိတ်သမုတ်တရားကိုဖျက်ချမလားလို့မေးလိုက်ပါတယ်အဲ့ဒါဆိုရင်သူတို့စီမှာအရင်ဆုံးတင်မောကြီးကြီးတစည်းလိုတယ်လို့ဝက်ကပြန်ဖြေလိုက်ပါတယ်ပြီးတော့ဘယ်အရာကိုမှဂရုမစိုက်ပဲတည်ရတဲ့တင်မောကြီးတစည်းရှာမှဖြစ်မယ်တဲ့ဒီခါမှာတော့ agent ban coach တို့ဟာ agent cashier နဲ့တွေ့နေကြပါတယ် agent cashier ကသူတို့နှစ်ယောက်ကိုတောင်းဝင်နဲ့မဆိုင်မဲနဲ့ပြည်နယ်လုံးချုပ်ရေးဌာနကိုသွားပြီးတော့ Scoffy ရဲ့ခြေရာခံရင်းနဲ့သူ့ကိုတတ်ဖို့အလုပ်နေတဲ့အကြောင်းဖြေရှင်းချက်တောင်းနေပါတယ်ပြီးတော့သူတို့ကိုဘသူအတွက်အလုပ်လုပ်နေရလဲလို့မေးလိုက်ပါပြီသူတို့ကပြန်မဖြေဘဲနဲ့ရုတ်တရက် agent Emily AMW က agent cashier ရဲ့နှစ်ဖူးကိုပြစ်တတ်လိုက်ပါတယ်တချိန်ထဲမှာပဲ Scoffy ပြန်နိုးလာပြီးတော့ Sara ကိုသူ့သား Mike ရဲ့ဓာတ်ပုံတွေပြဖို့တောင်းဆိုလိုက်ပါတယ်။ Sara က Scoffy ကို Mike ပုံတွေပြလိုက်တဲ့အခါသူ့မျက်နှာပြန်ပြုံးလာပါတော့တယ်။ဒါပေမဲ့သူကပုံတွေဆက်ရွှေ့နေရင်းနဲ့ပုံတစ်ပုံကိုတွေးတဲ့အခါလန်ပြီးထလာပါတယ်။တကယ်တော့ Poseidon က Sara နဲ့လက်ထပ်ခဲ့ပြီးတော့သူ့သား Mike ကိုစောင်းရှောက်နေခဲ့တဲ့သူဖြစ်နေမှန်းသိသွားလို့ပါပဲ။တချိန်ထဲမှာပဲ agent cashier အသက်ခံလိုက်ရတဲ့နေရာကို Poseidon ရောက်လာပြီးတော့သူ့ဖုန်းကိုကောက်ယူလိုက်ပါတယ်ပြီးတော့ Jacob ကို Poseidon Sara လဲတည်သွားပါပြီတကယ်တော့အရင်တုန်းကလည်းသူမဟာသူ့ agent နှစ်ယောက်နဲ့တွေ့နေရကိုမိသွားမှုပါတဲ့ဆက်ပြီးတော့ Poseidon ဟာဘလို့လူစားမျိုးလဲလို့ Scoffy ကိုမေးလိုက်ပါတယ် Scoffy ကအဲ့ဒီလူဟာ CIA agent ဟောင်းမှာလို့ပြောပြနေပါတယ်သူ့အတွက်အလုံးမလုံးပေးရင် Barros နဲ့ Sara ကိုတစ်တလုံးထောင်ထဲမှာနေခိုင်းပြင်မယ်လို့ Scoffy ကိုချိန်ချောက်ခဲ့ပါတယ်ဒီလိုနဲ့ပဲသူဟာ Scoffyကိုဖိအားပေးပြီးတော့တင်းချင်းဟန်ဆောင်ခိုင်းပြီးတော့သူ့အတွက်အလုံးလုံးခိုင်းခဲ့ပါတယ်တဲ့။လင်းနဲ့ကြာလာတဲ့နောက်မှာစကော့ဖီဟာသူ့ကိုပိုဆိုင်ဒန်တစ္ဆာဖောက်သွားမှန်းတည်သွားပါတယ်။ဆက်ပြီးတော့စကော့ဖီဟာ CIA ဖွဲ့ရဲ့ဒါရိုက်တာတယောက်ကိုတတ်ပြီးတော့အကြမ်းဖက်အဖြစ်နဲ့ဆွဆွဲခံခဲ့ရတဲ့ဇလန်းကိုရှင်းပြနေပါပြီ။တကယ်တော့ Harlan Gaines ကိုတတ်ခဲ့တဲ့သူဟာ Jacob ပါပဲတဲ့။အကြောင်းကတော့ 22 port မှုကိုမပေါ်သွားစေချင်လို့ပါပဲ။အဲဒါကြောင့်သူ့ကိုတတ်ပြီးတော့စကော့ဖီကိုအလောင်းဖြောက်ခိုင်းခဲ့တာပါ။ဖြစ်ချင်တော့ Jacob ဟာတိတ်ခွေကိုပြင်ပြီးတော့စကော့ဖီကိုထောင်ချောက်ဆင်ခဲ့တာပါတဲ့။အဲ့ဒါကြောင့်တိတ်ခွေထဲမှာစကော့ဖီတက်သွားတဲ့ပုံကိုတွေ့ခင်ရတာပါ
ဒီလိုနဲ့ပဲစကိုဖီဟာတစ္ဆာပေါက်ခံရမှန်းသိသွားခဲ့ပါတယ်။သူကချက်ချင်းပဲလက်စားပြန်ချေနိုင်မှုအစီအစဉ်ဆွဲနေခဲ့ပါတယ်တဲ့။ဒီဇလန်းကိုကြားပြီးတဲ့အခါမှာဆာရာကသူ့သားကိုဂျေကော့ဘ်နဲ့ထားခဲ့တာမို့လို့ချက်ချင်းပြန်သွားရမယ်လို့ပြောလိုက်ပါတယ်။တစ်ဖက်မှာတော့ဘာရုစ်ကလူတယောက်ကိုဖုန်းခေါ်ပြီးတော့အကူအညီတောင်းနေပါတယ်။တကယ်တော့ဘာရုစ်ကကုမ္ပဏီသင်္ဘောတွေမှာအလုပ်လုပ်နေတဲ့စကရီစီဖုန်းခေါ်နေတာပါ။အဲဒီနောက်မှာဘာရုစ်ကသူ့တို့ကိုအမေရိကန်ကိုအင်္ဂလန်နဲ့ပြန်ပို့ပေးဖို့အကူအညီတောင်းလိုက်ပါတယ်။စကရီကကုမ္ပဏီချင်းပေမဲ့လည်းသူ့ပိုင်းနဲ့သင်္ဘောမဟုတ်ဘူးလို့ပြောပြနေပါတယ်။အဲ့ဒါကြောင့်သင်္ဘောလမ်းကြုံစီးဖို့ဘယ်လောက်ပေးရမှာလဲလို့မေးလိုက်ပါတယ်။စူဂရေးကလမ်းကြုံစီးလို့မရဘဲနဲ့သင်္ဘောတစ်စီးလုံးကိုဒေါ်လာ9000နဲ့ငှားမှရမယ်လို့ရှင်းပြလိုက်ပါတယ်။ဘာရုစ်ကသူ့မှာပတ်စံအများကြီးမရှိဘူးလို့ပြောလိုက်ပါတယ်။ဒါပေမဲ့ဆာရာကကြားသွားပြီးတော့သူ့မှာအဖွားစီကရတဲ့ဒေါ်လာ3000ကျော်တန်းလက်စကိုပေးလိုက်ပါတယ်။အဲ့ဒါကြောင့်သူတို့ဟာသင်္ဘောငှားပြီးတော့အမေရိကန်ကိုပြန်လို့ရှာသွားပါပြီ။နောက်ဆုံးမှာတော့ဘာရုစ်ကသူ့မှာပတ်စံရှိတယ်လို့ပြောပြီးတော့စူဂရေးကိုဂရီးနိုင်ငံကိုလာခေါ်ခိုင်းလိုက်ပါတယ်။ဒါပေမဲ့စကော့ဖီကဆာရာကိုတယောက်တည်းသွားခိုင်းလိုက်ပါတယ်။ပြီးတော့ဆာရာကိုဂျေကော့ဘ်နဲ့တွေ့ရင်ပုံမှန်လိုပဲဆက်နေဖို့မှာလိုက်ပါတယ်။မိုက်ကိုရှာတွေ့ရင်ထပြေးဖို့လည်းထပ်မှာလိုက်ပါသေးတယ်။စကော့ဖီကသူအမေရိကရောက်ရင်လာရှာမယ်လို့ကတိပေးလိုက်ပါတယ်။တစ်ချိန်လင်းမှာပဲအေဂျင့်ဘန်ကိုရှ်ကဂျေကော့ဘ်ကိုတင်ပို့နေပါတယ်။ဆာရာကဂရီးကနေပြန်ထွက်လာတဲ့အခါဂျေကော့ဘ်ကအေဂျင့်ဘန်ကိုရှ်ကိုစကော့ဖီရဲ့ပုံတွေကိုလေကြောင်းရေကြောင်းနဲ့ဆိုင်တဲ့နေရာတွေမှာဖြန့်ထားလိုက်လို့အမိပေးလိုက်ပါတယ်။စကော့ဖီရိုဖွဲ့ကစူဂရီတို့သင်္ဘောဆိုင်တဲ့နေရာကိုရောက်လာပြီးတော့ကပ္ပတိန်နဲ့တွေ့နေကြပါတယ်။စူဂရီရဲ့ကပ္ပတိန်ကသူတို့တွေစီမသင်္ဘောငှားစည်းကကိုတောင်းလိုက်ပါတယ်။စကော့ဖီကဆာရာရဲ့လက်စကိုပြပြီးတော့ဒီဟာကအပြစ်အနာစာမရှိတဲ့ပြင်နီလာပပတ်လေးကိုစိန်ခွတ်ထားတဲ့ဒေါ်လာ3000ခွဲတန်တဲ့လက်စလို့ပြောပြလိုက်ပါတယ်။ဆက်ဆချင်းမှာတော့ကပ္ပတိန်ကငွေသားပဲလိုချင်တယ်လို့ပြောနေတာပေါ့။ဒါပေမဲ့စကော့ဖီစကားကိုကြားပြီးတော့လက်စကိုယူလိုက်ပါတယ်။ပြီးတော့ဒီလက်စဟာအတုဖြစ်နေရင်သူတို့ကိုပင်လယ်ထဲပစ်ချမယ်လို့ပြောသွားပါတယ်။အဲ့နောက်မှာတော့စူဂရီကသူတို့ကိုကုန်စီထားတဲ့အခန်းကိုခေါ်လာပြီးတော့သူစုဆောင်းလာခဲ့တဲ့ပစ္စည်းတွေကိုပြလိုက်ပါတယ်။သူကဒီအလုပ်ကနေထွက်ဖို့စီစဉ်ထားပါတယ်တဲ့။တကယ်တော့သူ့တူလောင်ကုန်တွေဟာအမျိုးသမီးလေထိုးအယောက်တွေဖြစ်နေတာပါပဲ။စူဂရီတယောက်ဒီပစ္စည်းတွေနဲ့ဘာလုပ်မယ်ဆိုတာတော့မသိပါဘူး။ဒါပေမဲ့စကော့ဖီတို့တစ်ဖွဲ့လုံးကအံ့ဩသွားကြပါတယ်။ကဲဆာရာကတော့အိမ်ပြန်ရောက်လာပါပြီ။သူ့ကိုဂျေကော့ကတန်းပြီးတော့ဂျူဆူလိုက်ပါတယ်။ဆာရာကမိုက်ပမာလဲလို့ဂျေကော့ကိုမေးတဲ့အခါအခန်းထဲမှာအိတ်နေပြီလို့ပြန်ဖြေလာပါတယ်။ဆာရာကမိုက်ရဲ့အခန်းကိုတန်းသွားပြီးတော့အခန်းတကားဖွင့်လိုက်တဲ့အခါမှာအထဲမှာမိုက်မရှိတော့ပါဘူး။ဂျေကော့ဘ်ဟာမိုက်ဟာသူ့တငယ်ချင်းပက်ထရစ်ရဲ့အိမ်မှာအိတ်နေတာလို့ဆာရာကိုပြန်ပြောပြလိုက်ပါတယ်။ဂျေကော့ကစကားလမ်းကြောင်းလွှဲပြီးတော့ဆာရာအဖွားရဲ့လက်စုပ်ပမာလဲလို့မေးလိုက်ပါတယ်။ဆာရာကလက်စုပ်ကိုခဏချွတ်ထားရင်းနဲ့ပြန်ရှာမတွေ့တော့ဘူးလို့လိန်ပြောလိုက်ပါတယ်။ဂျေကော့ဘ်ကသူ့ပြောတာကိုယုံသွားပါတယ်။နောက်တရေမှာတော့ကပ္ပတိန်ဟာစကော့ဖီရဲ့ပုံမှားတဲ့တင်းတစ်ခုကိုရှာသွားပါတယ်။ဆာရဲမှာတော့သူဟာ CIA ရလူကြီးကိုတတ်ခဲ့တဲ့အန်ဒီယန်ရှိဆုံးလူသက်သမားပါလို့ကြေညာထားပါတယ်။အေဂျင့်ဘန်ကိုရှာဂျီကော့ဘ်စီဖုန်းခေါ်ပြီးတော့သူတို့ဟာအင်တာဂွန်ကလူနဲ့စကားပြောခဲ့တယ်လို့တင်းပို့လိုက်ပါတယ်။သူတို့တွေကစကော့ဖီရှိနေတဲ့နေရာကိုသိသွားကြပါပြီ။ဒီတင်းကိုသင်မော့ကပ္ပတိန်စီကနေရခဲ့တာပါတဲ့။အဲ့ဒါပြင်အစိုးရဘက်ကစကော့ဖီကိုတောဖမ်းမှုအရေးတက်ကိုလွှတ်လိုက်ပါပြီတဲ့။သင်မော့ပေါ်မှာတော့စကော့ဖီတို့ဖွင့်ဟာအရက်တောင်ရင်နဲ့စကားပြောနေကြတာပေါ့။ဒါပေမဲ့စကော့ကမတင်ကဖြစ်လာလို့ခန္ဓာကားနာကိုကတ်သွားလိုက်ပါတယ်။သူကအပြင်ကနေသူတို့ရဲ့ခန္ဓာကားကိုတော့ခတ်သွားမှန်းရိမ့်မိသွားပါတယ်။အဲဒါကြောင့်အပြင်ကိုထွက်လို့မရတော့ပါဘူး။မကြခင်မှာပဲရေတပ်ဖွဲ့ကနေပြီးတော့သူတို့အဖွဲ့ကိုအမိတ်မနာခံရင်တပ်ပြစ်ရလိမ့်မယ်လို့သတိပေးနေပါပြီ။ရေတပ်ဖွဲ့တွေကသင်္ဘောတစ်ခုလုံးကိုဝိုင်းထားပြီးတော့လိုက်ရှာနေကြပါပြီ။သူတို့တွေအခန်းထဲရောက်သွားတဲ့အခါမှာချိုးတုပ်ခံထားရတဲ့စူဂရီကိုပဲတွေ့သွားပါတယ်။စူဂရီကသူဟာဒီသင်္ဘောရဲ့အလို့သမားဖြစ်ပြီးတော့စကော့ဖီရိုနဲ့မပတ်သက်ပါဘူးလို့တောင်းပန်နေတာပေါ့။အဲဒီနောက်မှာတော့ရေတပ်ဖွဲ့ကသင်္ဘောအလို့သမားစီရင်ကိုဆက်လိုက်ပါတယ်။စူဂရီတကယ်ပဲအလို့သမားစီရင်ဝင်ထားပါတယ်။အဲဒါကြောင့်သူ့ကိုလှုပ်ပေးလိုက်ပြီးတော့အပေါ်ကိုပြန်ခေါ်သွားပါတယ်။ရေတပ်ဖွဲ့တွေပြန်ထွက်သွားတဲ့အခါမှာစကော့ဖီရိုဖွဲ့ကတစ်တာတွေကနေပြန်ထွက်လာကြပါတယ်။ပြီးတော့အဲဒီကနေချက်ချင်းထွက်ပြေးပြီးတော့စကရီလမ်းပြထားတဲ့အခန်းထဲကိုဝင်သွားကြပါတယ်။ဒါပေမဲ့ကန်ဆိုးကျင်တော့အခန်းရှိအရောက်မှာတကားကိုဖိလို့မရပါဘူးတဲ့။ကဲရေတပ်ဖွဲ့ကမျက်ရည်ရုံပုံပြစ်လိုက်ပါပြီ။တစ်ဖက်မှာတော့စကရီကိုသူ့ရဲ့ကပ္ပတိန်ကထိုးလိုက်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူလူရွေးမှားခဲ့တဲ့အတွက်ကြောင့်ပါတဲ့။ဒါပေမဲ့စကရီကသင်္ဘောကပ္ပတိန်ရဲ့သင်္ဘောပေါ်ကကွန်တိန်နာစက်ခွန်မှာလက်လက်ခဲရမ်းတွေကိုဖွက်ပြီးတင်နေတဲ့လျှော့ချက်ကိုအစပြန်ပေါ်လိုက်ပါတယ်။ဒါကိုကြားသွားတဲ့ရှီတက်သားကသူ့အဖော်စီကိုသတင်းပို့နေပေမဲ့လိုင်းမမီတော့ပါဘူး။အဲဒါကြောင့်သူကစကရီတို့ကိုထားတော့ပါတယ်။
Sugri ga tha ko khwen khaw shu yin ne zou ko phi pi lo tu captain ko pyan tho lai par de. Naw daw Sugri ha tou pwe re si yauk la pi lo di ga ni thwat pi lo ma ya daw bu lo pyo lai par de. Phit chan daw thulo tin maw ha coordinate lan chaung ma pi lo nangan da ga shi pai ne phit de Algerian yi pyin ko a shein myin song ne maw ni ba bi de. A ra chaung yu tat pwe re ga tat sou pi lo tin maw maw ga ni thwat twa ja ba daw de. Da ko ti twa re agent ga Jacob si phone kho pi lo yu tat pwe re Kenya Loris ko ma tan nai ke bu lo tadin pu lai par de. Jacob cha cha chin me tu twa phat ta စီဖုန်းခေါ်ပြီးတော့အရေးပေါ်ကူညီတစ်ခုတောင်းလိုက်ပါရယ်။တင်မောပေါ်မှာတော့စကော့ဖီတို့အုပ်စုကရေတပ်ဖွဲ့တွေတင်မောပေါ်ကနေထွက်သွားတဲ့အတန်ကိုကြားသားပါရယ်။အဲဒါကြောင့်စကော့ဖီကသူ့အဖွဲ့သားတွေကိုတင်မောပေါ်ကနေခုန်ချခိုင်းလိုက်ပါရယ်။ခဏကြာမှပဲသူတို့တင်မောပေါ်ကိုဒုံးကျည်တစ်စင်းပြုတ်ကျသွားပါရယ်။ကံကောင်းစွာပဲစကော့ဖီတို့အုပ်စုဟာတင်မောပေါ်ကနေခုန်ချပြီးနေပါပြီ။ဒီခါမှာတော့ဆာရာကတနတ်တလက်ကိုသွားယူလိုက်ပါတယ်။ပြီးတော့ဂျေကော့ကိုတနတ်နဲ့ချိန်လိုက်ပါတယ်။ဂျေကော့ကမိုက်ကိုဘေးကင်းစေချင်ရင်ဒီလိုမလုပ်ဖို့ဆာရာကိုပြောလိုက်ပါတယ်။ဒီဘက်မှာတော့ဆာရာရဲ့တငယ်ချင်းကမိုက်ကိုခေါ်လာပြီးတော့အိမ်ထဲဝင်လာပါတယ်။ဒါပေမဲ့အေဂျင့်ဘန်ကိုရှ်ကသူတို့ကိုတနတ်နဲ့ချိန်လိုက်ပါတယ်။ဖြစ်ချင်တော့ဂျေကော့ဟာဆာရာရဲ့အကြံဒီကိုတည်သွားတာပါ။ဂျေကော့ကမိုက်ကိုလုံခြုံစေချင်ရင်တနတ်ကိုအောက်ချလိုက်ပါလို့ဆာရာကိုပြောလိုက်ပါတယ်။နောက်ဆုံးမှာတော့ဆာရာလက်နဲ့ချလိုက်ရပါတယ်။ဒီခါမှာတော့စကော့ဖီတို့ဖွဲ့စည်းကိုလှိမ်ပေါင်းနေတဲ့သူကရောက်လာပါတယ်။မာရိုစ်ကသူ့ကိုဘယ်သွားနေကြလဲလို့မေးလိုက်ပါတယ်။အဲဒီလူကမာဆယ်စ်ကိုသွားနေရလို့ဖြေလိုက်ပါတယ်။ဒီစောင့်ဝင်ကမှာစကော့ဖီကဖိုဆိုင်ဒန်လို့တည်ထားတဲ့ဂျေကော့နဲ့တွေ့ဆုံခဲ့တဲ့ပုံကိုနောက်ကျောင်းပြန်ထားပါတယ်။ဂျေကော့ဟာစကော့ဖီရဲ့အကြောင်းကိုအကုန်သိနေတဲ့အပြင်တူတိုရိဆန်ယုံကိုခဏခဏသွားတတ်တာကိုလည်းသိနေပါတယ်တဲ့။အဲဒီနောက်မှာဂျေကော့ကစကော့ဖီရဲ့တတူအစ်ကိုကြည့်ပြီးတော့နောက်ထပ်အစီအစဉ်တစ်ခုရှိနေပြီလားလို့မေးလိုက်ပါတယ်။စကော့ဖီကသူ့အရေးပြားဖြောင်းကြီးဖြစ်နေတာကိုမနေတတ်လို့ပါလို့ပြန်ဖြေလိုက်ပါတယ်။ဂျေကော့ကသူ့ကိုလျှို့ဝှက်အခန်းထဲခေါ်သွားပြီးတော့သူ့ရဲ့မျက်နှာကိုဘယ်သူမှမမြင်ရဘူးလို့စကော့ဖီကိုဆက်ပြောနေပါတယ်။အဲဒီနောက်မှာသူတို့ကမျက်နှာဆစ်ဆဲတဲ့လုံခြုံရေးစနစ်သုံးပြီးတော့အခန်းထဲကိုဝင်သွားကြပါတယ်။စကော့ဖီကဖိုင်နယ်တစ်ခုပေးရင်နဲ့သူ့ကိုကူမဲ့အဖော်တယောက်လိုချင်တယ်လို့ပြောနေပါတယ်။သူကအဲဒီလူဟာမစ်ရှင်အတွက်အကျိုးရှိနိုင်တယ်လို့ပြောလိုက်ပါတယ်။အဲဒီလူကတော့အခုထိစကော့ဖီနားမှာနေနေတဲ့ဝက်ပါပဲ။ဂျေကော့ဟာစကော့ဖီတခုခုကြံရင်သူ့ထက်ခြေလန်းတလန်းတာနေတာကိုမမေ့ဖို့ပြောလိုက်ပါတယ်။အဲဒီနောက်မှာတော့စကော့ဖီဟာကဘာကြီးကိုပြောင်းလဲဖို့သူ့အတွက်အဖော်တယောက်ပေးမှလားလို့ဂျေကော့ကိုမေးလိုက်ပါတယ်။ဂျေကော့လည်းသူ့ဆန္ဒကိုလိုက်လျောလိုက်ပါတယ်။ဒီခါမှာတော့စကော့ဖီတို့အဖွဲ့ဟာမာဆယ်ကိုရောက်နေကြပါပြီ။စကော့ဖီကဆာရာနဲ့အပြန်လန်းစပိုးနေကြပါတယ်။စကော့ဖီကမိုက်ကဲ့နာမည်အနောက်မှာဂျူနီယာထဲမတုံးမှုဆာရာနဲ့သဘောတူထားရတဲ့ဆာရဲမှာတွေ့ရတဲ့ကားတစ်ခုကိုလွှဲနေမှတည်သွားပါပြီ။ဟုတ်ပါတယ်စကော့ဖီတွေ့သလိုပဲဂျေကော့ဟာဆာရာရဲ့ဖုန်းကိုသုံးနေတာပါ။သူကစကော့ဖီရဲ့ဆာရီကိုပြန်ဖြေနေခဲ့တာပေါ့။စကော့ဖီကအမေရိကကိုချက်ချင်းလိုက်သွားဖို့ပြင်လိုက်ပါတယ်။ဒါပေမဲ့သူ့ကိုအစမ်းဖက်သမားကန်နီယယ်လော့ဒစ်လို့ပဲတည်ထားကြမှာလို့ဘာရိုစ်ကသတိပေးလိုက်ပါတယ်။အဲဒါကြောင့်အမေရိကကိုပြန်ဖို့မလွယ်ပါဘူးတဲ့။ဒီခါမှာတော့ဂျေကော့ဟာတင်မောတစည်းပုံဆွဲနေတဲ့မိုက်ကဲ့အနာကိုရောက်လာပါတယ်။ဂျေကော့ကသူ့ကိုပချီထဲမှာလေဝက်ကုတ်ထည့်ထားလားလို့မေးလိုက်ပါတယ်။မိုက်ကသူ့ပချီထဲမှာကုတ်ဘလို့ထည့်ထားလဲဆိုတာကိုရှင်းပြလိုက်ပါတယ်။ကြည့်ရတာစကော့ဖီရဲ့သားဟာသူ့ဖေစီကညံကောင်းတဲ့အမွေကိုရထားတဲ့ပုံပဲရှင့်။ဒီခါမှာတော့ဘာရိုစ်ကသူ့ရဲ့အခက်ခဲတွေအကြောင်းကိုပြောပြနေပါတယ်။ဆာရာဟာလူငယ်ချမ်းသာခွင့်ရတော့ဖနာမားကနေထွက်သွားခဲ့ပါတယ်။ဘာရိုစ်နဲ့ဆိုဖီယာကတော့ရေငုပ်ပစ္စည်းဆိုင်ဖွင့်ခဲ့ပါတယ်တဲ့။ဒါပေမဲ့သူတို့ရဲ့ဆိုင်အရှုံးပေါ်သွားခဲ့ပါတယ်တဲ့။အဲဒါကြောင့်ဘာရိုစ်ကအရင်လိုတနေရာကနေတနေရာကိုပစ္စည်းပို့ပြီးတော့ပတ်စံရှာနေခဲ့ပါတယ်။သူကလူကာအပရူစီစီမှာအလုပ်လုပ်ခဲ့တာပါ။သူကဘာရိုစ်ကိုတစ်တာကိုဖွင့်မကြည့်ခိုင်းပေမဲ့သူကဖွင့်ကြည့်လိုက်တဲ့အခါအထဲမှာတားမြစ်ပစ္စည်းတွေရှိနေမှန်းသိသွားပါတယ်။အဲဒါကြောင့်သူကဒေါ်လာ300,000တစ်တာကိုလွှတ်ပြေးခဲ့ပါတယ်။အဲဒါကြောင့်လူကာအပရူစီကသူ့ကိုလိုက်တက်နေလို့ထွက်ပြေးနေရတာပါတဲ့။ဒါပေမဲ့လည်းအဲ့ဒီနီးကအမေရိကကိုအမြန်ဆုံးရောက်မယ့်နီးဖြစ်နိုင်တယ်လို့ပြောလိုက်ပါတယ်။နောက်ဆုံးမှာတော့သူကလူကာအပရူစီစီကိုဖုန်းခေါ်လိုက်ပါတယ်။ဘာရိုစ်ကသူတို့အတွက်အမေရိကကိုလာဖို့ထိုင်ခုံနှခုံဝယ်ပေးထားရင်ဒေါ်လာသိမ်းလာပေးမယ်လို့လူကာကိုပြောလိုက်ပါတယ်။လူကာအပရူစီကသူ့ကိုတတ်ချင်တာပဲတည်တယ်လို့ပြန်ပြောလိုက်ပါတယ်။တစ်ဆက်ထဲမှာပဲဝက်ကမုတ်ဆိုင်းရင်းနဲ့ဒီဗီကိုကြည့်နေပါတယ်။တရင်ထဲမှာသူတို့ဖွဲ့ကိုအစမ်းဖက်တွေဆိုပြီးကြီးညာနေတာကိုတွေ့သွားပါတယ်။အဲဒါကြောင့်သူတို့ဟာစကော့ဖီစီချက်ချင်းထွက်ပြေးသွားကြပါတယ်။ခဏကြာမှာပဲလူကာအပရူစီကဘာရိုစီကိုဖုန်းပြန်ခေါ်လာပါတယ်။လူကာကဘာရိုစ်တို့အတွက်လေရင်ထိုင်ခုံစီစဉ်ထားတယ်လို့ပြောရင်းနဲ့သူတို့ဆုံမဲ့နေရာကိုချိန်လိုက်ပါတယ်။ဒီအခါမှာတော့ဂျေကော့ဟာစကော့ဖီထက်ပိုတော်တယ်လို့ယူဆရတဲ့ထရော့ကိုခေါ်လိုက်ပါတယ်။တကယ်ပဲသူဟာစကော့ဖီရဲ့တပ်ပုံတွေကတတူးတွေရဲ့ကုတ်တွေကိုဖြီးပီးနေတဲ့သူပါတဲ့။သူကအဲ့ဒီကုတ်တွေကိုဖြီးလိုက်တဲ့အခါ CIA ကလူကြီးဟာလင်ဂိတ်စ်အသက်ခံလိုက်ရတဲ့အမှတ်တမ်းပုံကိုတွေ့သွားပါတယ်။ဂျေကော့ဟာစကော့ဖီဟာဝက်ဖဲတွေကိုတုံးပြီးတော့ကစားပွဲကိုအ
စောင့်ဖွင့်လိုက်ပြီလို့ပြောလိုက်ပါတယ်။နောက်တစ်ခါမှာတော့ထီဘတ်ဟာစကိုဗီစီကနေစာတန်းဆောင်ရလာပါတယ်။စာထဲမှာတော့မင်းလူတစ်ယောက်ရဲ့အသက်ကိုယူရလိုက်မယ်ဆိုတဲ့စာသားနဲ့အဆုံးသတ်ထားပါတယ်။အဲဒီနောက်မှာတော့ဖန်ကလင်နဲ့ရှီဗာရိုစီကိုလူတစ်ယောက်ရောက်လာပြီးတော့ပြင်သစ်ကဒီဖုန်းဆိုင်ကိုဖုန်းခေါ်ပေးဖို့ပြောသွားပါတယ်။တစ်ခါမှာတော့စကိုဗီကတာဝန်တွေခွဲလိုက်ပြီးတော့ဝစ်ကိုချီကာဂိုသွားဖို့ပြောလိုက်ပါတယ်။တကယ်တော့သူ့ကိုစကိုဗီကညာလယုံအနေနဲ့သုံးလို့ရမလားဆိုပြီးခိုင်းနေရပါတယ်။တစ်ခါမှာတော့ဂျေကော့ဟာစကိုဗီကိုဖမ်းဖို့အစီအစဉ်နေပြောနေပါတယ်။သူကစကိုဗီရဲ့ဖုန်းကိုခြေရာခံပြီးတော့သူရှိနေတဲ့နေရာကိုပြောပြလိုက်ပါတယ်။ပြီးတော့အေဂျင့်အမ်လီနဲ့ဘန်ကိုရှ်တို့ကိုလေဆိပ်ကိုသွားခိုင်းလိုက်ပါတယ်။နောက်တော့သူတို့ဟာစကိုဗီဖုန်းကနေအချက်ပြနေရာကိုတွေ့သွားပြီးတော့လေယာဉ်ပေါ်ချက်ချင်းပြေးရှာကြပါတော့တယ်။ဒါပေမဲ့လေယာဉ်ပေါ်မှာစကိုဗီကိုရှာမတွေ့ခဲ့ကြပါဘူး။တကယ်တော့ဆူဂရေးကဖုန်းကိုလေယာဉ်ခုံပေါ်မှာထားပြီးတော့ထွက်သွားခဲ့တာပါ။ဒါဆိုရင်သူတို့ထောင်ချောက်ထဲဝင်သွားတာပေါ့။တကယ်တော့စကိုဗီဟာဘာရိုစ်အချွေးတည်နေတဲ့လူကာအဘရူဇီတို့အဖွဲ့နဲ့ဆင်းရဲသွားရှင်းနေရပါတယ်။ဘာရိုစ်ကသူ့ပတ်စံယူမလာခဲ့ဘူးလို့ပြောလိုက်ပါတယ်။လူကာကြားတော့တဲ့အခါသူ့လူတွေကိုတနက်နေ့ချိန်ထားခိုင်းလိုက်ပါတယ်။ဒါပေမဲ့စကိုဗီကသူတို့အသက်ခံရရင်အရှိမရက်နေတဲ့ထောင်လိုက်ရေးကသူတို့ကိုမူးယစ်ဆေးအမှုပြင်လူတက်မှုနဲ့ဖမ်းလိုက်မယ်လို့ချင်းချောက်လိုက်ပါတယ်။လူကာကသူ့ရဲ့စကားကိုမယုံမဲနဲ့စကိုဗီနဲ့ဘာရိုစ်တို့ကိုတနက်နေ့ချိန်လိုက်ပါတယ်။အဲဒီအခါမှာဘာရိုစ်ကအပြင်ကလူကိုအချက်ပြလိုက်ပါတယ်။ခဏကြာမှပဲကာသုံးစီးဟာဂူရောင်ရှိကိုရောက်ချလာလို့လူကာတို့ဖွဲ့ထွက်ပြေးသွားကြပါတော့တယ်။လီလိုနဲ့စကိုဗီရဲ့အကြံအောင်မြင်သွားပါတယ်။အဲဒါကြောင့်စကိုဗီဟာဖန်ကလင်တို့ကိုကျေးဇူးတင်စကားပြောလိုက်ပါတယ်။အဲဒီနောက်မှာသူကဖန်ကလင်နဲ့ရှီဘာရိုရဲ့တောင်းရင်ဒီမာရင်ပြီးဆုံးသွားပြီလို့ပြောလိုက်ပါတယ်။ဒါပေမဲ့ရှီဘာကသူမရဲ့နိုင်ငံကိုဖျက်ဆီးခဲ့တဲ့လူယုံမာကိုကိုရိုင်းဖမ်းချင်တယ်လို့ပြောရင်းနဲ့ပြန်ညင်းလိုက်ပါတယ်။ခဏကြာမှလူကာစတိုးဖွဲ့ကိုရောင်နဲ့ပြန်ရောက်လာပါတယ်။အဲဒီအခါမှာတော့သူတို့လှည့်စားခံလိုက်ရမှန်းသိသွားပါတယ်။ဒီအခါမှာတော့ခေပ်ကကိုရိုနေတခုကိုယူလာပြီးတော့တက္ဆီဒရိုက်ဘာကိုလိုက်ပို့ပေးဖို့ပြောလိုက်ပါတယ်။ကားဆရာကအဲဒီကိုရိုနေဟာမြင်လိုက်မှာပဲရှိတယ်လို့ပြောပြလိုက်ပါတယ်။ဒီဘက်မှာတော့စကိုဖီနဲ့ဘာရိုစတိုးဟာဂျေကော့ပြဲ့အင်ရှီကိုရောက်နေကြပါပြီ။စကိုဖီကမတော်တဆရေမြောင်းဘောက်ကိုငုံကြည့်လိုက်တဲ့အခါသူဆာရာကိုပို့ခဲ့တဲ့ခေါက်ဆက်ကိုငှက်လေးကိုတီးသွားပါတယ်။တကယ်တော့သူကဆာရာကိုစာရင်းဆက်တိုက်ပို့နေခဲ့တာပါ။ဒါပေမဲ့ဂျေကော့ကတီးသွားပြီးတော့သူ့စာရင်းကိုလွှတ်ပြစ်နေခဲ့တာပါတဲ့။သူနဲ့ဆာရာကိုဆက်သွယ်လို့မရအောင်လုပ်နေခဲ့တာပေါ့ရှင်။သူတို့အိမ်ထဲဝင်လာတဲ့အခါအထဲမှာတယောက်မှရှိမနေပါဘူး။ဒါပေမဲ့စကိုဖီကဆာရာဘာမှလဲဆိုတာသိရအောင်သူစီစာပို့လိုက်ပါတယ်။စကိုဖီကသူတို့နှစ်ယောက်ရဲ့ပထမဆုံးညစာဘာမှစားခဲ့လေလို့မေးလိုက်ပါတယ်။အဲဒီအခါမှာဆာရာကဖလစ်မီညိုမာလို့ဖြေလိုက်လို့ဖြေမှန်သွားပါတယ်။ဒါဆိုရင်အထိပ္ပယ်ကသူမဟာဂျေကော့နဲ့အတူရှိနေတာပေါ့။နောက်တနေ့မှာတော့ဂျေကော့ကသူ့လူတွေကိုစကိုဖီကိုလိုက်ဖမ်းမှုအဝေးတနေရာကနေအမိန်ပေးနေပါတယ်။အေဂျင့်ဘန်ကိုရှ်ကစကိုဖီကိုလိုက်ရှာနေတော့မှအမဲရောင်ကားလစီရောက်လာပါတယ်။ကားဆရာကမျိုးသမီးတစ်ယောက်နဲ့ကလေးတစ်ယောက်ကိုလာကြိုတာပါလို့ပြောနေပါတယ်။အေဂျင့်ဘန်ကိုရှ်ကကားဆရာကိုဝမ်းထုတ်လိုက်ပြီးတော့ဂျေကော့စီတရင်ပို့လိုက်ပါတယ်။ဂျေကော့ကအေဂျင့်ဘန်ကိုရှ်ကိုကျွန်တော်ပြန်လာနေပြီ။ဘာမှလဲလို့အတန်ကြေကြေပြောခိုင်းနေပါတယ်။အဲဒီအချိန်မှာပဲဘာရိုစ်ကသူတို့ရှေ့မှာပေါ်လာပါတယ်။ဂျေကော့ကဘာရိုစ်ရဲ့လှုံ့ဆော်မှုကိုတွေ့နေတာပေါ့။ဂျေကော့ကအေဂျင့်အမလီကိုဘာရိုစ်နောက်လိုက်သွားခိုင်းလိုက်ပါတယ်။အေဂျင့်အမလီကဘာရိုစ်ကားပါကင်ထဲဝင်သွားတဲ့နောက်ကိုလိုက်သွားပါတယ်။နောက်ဆုံးမှာတော့သူမဟာဘာရိုစ်ကိုရှာမတွေ့တော့ပါဘူး။အေဂျင့်အမလီကဂျေကော့စီတရင်ပို့လာတဲ့အခါဂျေကော့ကသူမကိုစုပြီးတော့ပြန်ထွက်သွားပါတယ်။တစ်ချိန်တည်းမှာပဲစကိုဖီကအဆောင်အုံတစ်ခုအပေါ်ကနေစောင့်ကြည့်နေပြီးတော့ဂျေကော့စီတင်ကားအနက်နဲ့ထွက်သွားတာကိုသတင်းပို့လိုက်ပါတယ်။အဲဒီနောက်မှာရှီဘာကသူ့နောက်ကိုချက်ချင်းလိုက်သွားပါတယ်။မိပွိုင်းနေတဲ့အခါသူ့နောက်ကိုကာရာစီလိုက်လာနေမှန်းဂျေကော့တတိထားမိသွားပါတယ်။အဲဒါကြောင့်ဂျေကော့ကတနက်နဲ့ချိန်လိုက်ပါတယ်။ဒါပေမဲ့သူကရှီဘာကိုမသိတော့တနက်ပြန်ချလိုက်ပါတယ်။ရှီဘာကသူ့ကိုမပြစ်ဖို့တောင်းပန်နေရပေါ့။နောက်ဆုံးမှာတော့ဂျေကော့ပြန်ထွက်သွားပါတယ်။သူ့အထက်မှာဘာရိုစ်ကကားနောက်ခုံကနေပြန်ထလာပါတယ်။အဲဒီနောက်မှာဘာရိုစ်ကဂျေကော့ကားရပ်ထားတဲ့နေရာကိုရှာတွေ့ပြီလို့စကိုဖီကိုသတင်းပို့လိုက်ပါတယ်။သူတို့ဟာဂျေကော့ကားနာသွားပြီးတော့အထင်းကိုဝင်ရှာလိုက်ပါတယ်။သူတို့တွေဟာကားနောက်ခံမှာသွေးကွက်တစ်ခုကိုတွေ့သွားပြီးတော့နောက်ထိုင်ကုန်းမှာတော့မိုက်ကက်ပကြီးကိုတွေ့သွားပါတယ်။သူတို့ကပကြီးတွေကနေရာကိုဆက်သွားကြတော့မှာပါ။သူတို့ထွက်သွားကနေမှဘာရိုစ်ကရှီဘာကိုအိမ်ပြန်ခိုင်းလိုက်ပါတယ်။ပြီးတော့သူမရဲ့မိသားစုကိုပဲပြန်ကယူဆိုင်လိုက်ပါလို့ပြောနေပါတယ်။သူတို့နှစ်ယောက်ဟာရှီဘာကိုနှုတ်ဆက်လိုက်ကြပါပြီ။ဒီခါမှာတော့ဝစ်ကစကိုဖီပေးခဲ့တဲ့ကိုရိုနေကိုလိုက်ရှာနေပါတယ်။သူကမြေကမ်းမာနာကဆိုင်မှာလေးလစည်းငှားလိုက်ပါတယ်။တစ်ချိန်တည်းမှာပဲထီဘတ်ကဝစ်သွားနေတဲ့နေရာကိုရောက်လာပါပြီ။နောက်ဆုံးမှာတော့ဝစ်ကကိုရိုနေလမ်းကြောင်းကနေတဆင့်ပစ္စည်းတစ်ခုကိုတွေ့သွားပါတယ်။သူကဖမ်းမှုထဲမှာသွေးတွေကိုတွေ့သွားပါတယ်။ဒီခါမှာတော့စကိုဗီဟာမိုက်ရှိနေတဲ့အိမ်ကိုရှာတွေ့သွားပါပြီ။ဂျေကော့ဟာချီကာဂိုကိုသွားဖို့အိမ်ကနေပြန်ထွက်သွားပါတယ်။ဝက်ကသူငားခဲ့တဲ့နေကိုပြန်အံ့နေတော့မှထီဘက်ကသူ့စီလာတွေ့နေပါတယ်။
Web ကသူ့ကိုဘယ်သူလဲလို့မေးရင်းနဲ့နိုင်ငံခြားသားတွေနဲ့စကားမပြောဘူးလို့ပြောလိုက်ပါတယ်။အဲဒီနောက်မှာတော့ T-Web ကသူတို့ကိုကစ္စတမာကစုံစည်းခွင့်ပေးလိုက်တာလို့ပြန်ဖြေလိုက်ပါတယ်။ T-Web ကခန်နီယာလော့တစ်နာမည်ကိုခေါ်လိုက်တဲ့အခါမှာ Web ကသူ့လက်ပင်ကိုညှစ်လိုက်ပါတယ်။ T-Web ကသူ့ရံမဖြစ်ချင်ဘူးလို့ပြန်ဖြေလိုက်ပါတယ်။အဲဒီနောက်မှာ T-Web ကစာတစာကိုပြလိုက်ပြီးတော့အထဲမှာအဖြေလေးရှိတယ်လို့ပြောလိုက်ပါတယ်။ဒီခါမှာတော့ Scoffy ကအိမ်နားကတ်သွားတဲ့အခါ Mike ကိုတွေ့သွားပါတယ်။ဒီတော့ဘာရုစ်ကိုဖုန်းခေါ်ပြီးတော့သူပေးခင်းတယ်လို့ပြောနေတာပေါ့ဒါပေမဲ့ဘာရုစ်ကကားစီးရုတ်တရက်ရောက်လာတာကိုတွေ့လို့သူကားထဲကိုပြန်ဝင်လိုက်ပါတယ်စကော့ဖီကအခန်းထဲကအမျိုးသမီးကိုတွေ့သွားပြီးတော့တခုခုလွှဲနေပြီလို့ဘာရုစ်ကိုပြောလိုက်ပါတယ်ဘာရုစ်ကကားထဲလာတဲ့သူဟာဂျေကော့မဟုတ်ဘူးလို့ပြန်ဖြေလိုက်ပါတယ်အဲ့ဒီမှာစကော့ဖီကအိမ်ထဲချက်ချင်းဝင်ပြီးတော့သူ့သားမိုက်စီကိုသွားလိုက်ပါတယ်ဒါပေမဲ့အပြင်ဘက်မှာတော့ကားစီးဟာဘာရုစ်ရဲ့ကားနာကိုချဉ်ကပ်လာနေပါပြီပြီးတော့သူ့ကိုတနက်နဲ့ဒရက်ဆက်ပစ်သွားပါတယ်တကယ်တော့အဲ့ဒီကားဟာလူကာအဘရိုစီရဲ့ကားပါတယ်ဘာရုစ်တယောက်တရားရှာသွားပါပြီ။တစ်ဖက်မှာတော့အေဂျင့်အမ်လီပေါ်လာလို့စကော့ဖီဟာသူ့သားကိုကောက်ချီလိုက်ပါတယ်။အဲဒီနောက်မှာတော့အေဂျင့်အမ်လီကတနက်တစ်ချက်ဖောက်လိုက်ပြီးတော့သွေးတွေပန်းထွက်သွားပါတယ်။ကဲ season 5ရဲ့အပိုင်း၄ကတော့ဒီလောက်ပါပဲ။အပိုင်းကမှဘာရီဆက်ဖြစ်မလဲဆိုတာသိချင်ရင်ဒီ channel လေးကိုစောင့်မျှော်ကြည့်ရှုပြီးတော့ like and subscribe လုပ်ထားပေးကြပါအောင်နော်။ notification လေးကိုလည်းနှိပ်ဖို့အမေးကြပါနဲ့နော်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။